Hello မင်္ဂလာပါဒီဗီဒီယိုလေးမှာဆိုရင်တော့ LDR Sensor နဲ့ Relay Module ကိုပဲသုံးပြီးတော့ညနေဝင်တဲ့အခါမှာအလိုလျောက်မီးဖွင့်ပေးပြီးတော့မနေ့မိုးလင်းတဲ့အခါမှာအလိုလျောက်မီးပိတ်ပေးတဲ့စနစ်ကိုကိုယ်တိုင်ဘယ်လိုတည်ဆောက်မလဲဆိုတာ tutorial လေးပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော် channel ဆိုရင်လျှက်စစ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအစီအမံတင်ဆက်ပေးနေတာဖြစ်တဲ့အတွက်ဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင် like and subscribe လေးပြုလုပ်ပေးသွားနိုင်ပါတယ်ခင်ဗျာBurmese science.